အားလုံးပဲမင်္ဂလာပါဒီနေ့ကျွန်တော် recap လုပ်ပေးမယ့်ဇာတ်ကားကတော့စိုးမျိုးရဲ့အချက်အချာရတဲ့နေရာမှာတည်ရှိပြီးတော့ကောင်းကင်ရံအထိထိုးထွက်နေတဲ့အလွန်ခမ်းနားထေသွားတဲ့ Tower Sky ဆိုတဲ့အမှားမျိုးစင်အဆောက်အဦကြီးထဲမှာခရစ်စမတ်အကြိုညပျော်ပွဲရှင်ပွဲဆင်နွှဲနေတော့မှာပဲမထင်မှတ်ထားတဲ့ရဟန်းရင်ပြစ်ချမှုတစ်ခုကြောင့်ဖြစ်ပွားခဲ့ရတဲ့ငရဲမီးလျံရင်အကြောင်းရိုက်ကူးထားတဲ့ဇာတ်ကားအကြောင်းပဲဖြစ်ပါတယ်ဇလန်အစမှာစိုးမျိုးလေကောင်မှာကောင်းကင်အထိထိုးထွက်နေတဲ့တိုင်းမြင့်ကြီးနှလုံးဖြစ်တဲ့ Tower Sky ကိုဝေဟင်မြင်ကွင်းကနေခမ်းနားထေဝါစာပြသထားပါတယ်ဒီအဆောက်အုံကြီးကမြေပြင်ကနေကြည့်ရင်တကယ့်ကိုနတ်ပုံနန်းတစ်ခုလိုပါပဲလူကူတရတစ်ခုနဲ့အလဲကနေဆက်သွယ်ထားတဲ့အထက်ပေါင်း180ထက်ရှိတဲ့ဇိမ်ခံလူနေအဆောက်အဦကြီးတစ်ခုဖြစ်ပါတယ်ဒီအဆောက်အဦကြီးရဲ့မန်နေဂျာကတော့ကျွန်တော်တို့ရဲ့အဓိကဆက်ဆောင်လီဒေးဟိုပဲဖြစ်ပါတယ်ဒေဟိုကဇနီးဖြစ်သူဆုံးပါသွားတာကြောင့်သူ့ရဲ့ချစ်စရာကောင်းတဲ့သမီးလေးဟာနာကိုတကူတော်ပြုစုပြောထောင်နေတဲ့လူပြိုကြီးဖခင်တယောက်ပေါ့ဒေဟိုဟာအလုပ်ကိုစူးစမ်းပြီးတော့တာဝန်တည်တတ်တဲ့လူတယောက်ဖြစ်တယ်လို့ဒီအဆောက်အဦတွေကစားတော့ဆိုင်မန်နေဂျာမလေးဆိုယုံဟင်းကိုလည်းတိတ်တကူရင်ကုန်စွာဆွဲလန်းနေသူပါဒီနေ့ကခရစ်စမတ်အကြိုညတစ်ခုဖြစ်တာကြောင့် Tower Sky တစ်ခုလုံးမှာနေထိုင်ကြတဲ့ဌာနဆိုင်ရာလူကြီးမင်းတွေတထေးတွေနဲ့အထက်တော်လာမိသားစုတွေကပျော်ပွဲရှင်ပွဲကြီးအတွက်ပြင်ဆင်နေကြပါတယ်။ဒေဟိုဟာသမီးလေးဟာနာကိုခရစ်စမတ်ပွဲတော်လိုက်ပြဖို့ကတိပေးထားပေမဲ့အစာအုပ်ရဲ့အလုပ်တွေကအရမ်းများနေတာကြောင့်ယူဟီကိုခဏကြည့်ရှုပေးဖို့တောင်းဆိုခဲ့ရပါတယ်။ယူဟီကလည်းဟာနာလေးကိုကလေးတစ်ယောက်လိုတန်အောင်စီရှိပြီးတော့ဒေဟိုဘော်ကိုလည်းစိတ်ကူးရှိနေတာကြောင့်ဝမ်းသာအားပဲလက်ခံခဲ့ပါတယ်။ဒါပေမဲ့ဒီလိုပြောစရာကောင်းတဲ့အချိန်တွေကြားထဲမှာပဲရင်တတိတ်တွေဖြစ်စရာဘေးရနေတဲ့သတိပေးလက္ခဏာတွေကစတင်ပေါ်ပေါက်လာပါတော့တယ်။ဒေဟိုကအဆောက်အဦရဲ့မိမိလုံခြုံရေးစနစ်တွေကိုလိုက်လံစစ်ဆေးတဲ့အခါမှာတော့မိသက်ရေပြန်စနစ်ရဲ့ရေပိုင်လိုင်းအချို့မှာရေဖီအားလုံးဝမရှိဘဲနဲ့ရေခဲပိတ်ဆို့နေတာကိုတွေ့သွားပါတယ်။ဒေဟိုက DNA ကိုသိသိချင်းပဲအဆောက်အဦရဲ့ပိုင်ရှင်ဖြစ်တဲ့ဥက္ကဋ္ဌဂျုံနဲ့အထက်လူကြီးတွေကိုအမြန်ဆုံးကြောင်းကြပြီးတော့ရေပိုင်လိုင်းတွေကိုချက်ချင်းပြင်ဆင်ပေးဖို့တောင်းဆိုခဲ့ပါတယ်။ဒါပေမဲ့စီးပွားရေးလောဘစောတက်နေတဲ့ဥက္ကဋ္ဌဂျိုကတော့ဒေဟိုရဲ့သတိပေးချက်ကိုလုံးဝကီးမဆိုင်ခဲ့ပါဘူး။သူ့စိတ်ထဲမှာတော့ဒီညမှာကျင်းပမယ့်ခရစ်စမတ်ပါတီကြီးအောင်မြင်ဖို့နဲ့လာရောက်မယ့် VVIP ဧည့်သည်တွေကိုစိတ်ကျဉ်နှံမှုပေးနိုင်မှုသာပထမပေါ့။တစ်ဖက်မှာတော့ကျွန်တော်တို့ရဲ့နောက်ထပ်အဓိကဆက်ဆောင်ဖြစ်တဲ့မီသက်စကန်ကကပတိန်ယန်ဂီကိုပြန်လာပေးထားပါတယ်။ယန်ဂီကမီသက်လောကမှာတော့တကယ့်ကိုနာမည်ကြီးပြီးဝါရိတ်နဲ့လူသက်ပေါင်းများစွာကိုကယ်တင်ပေးခဲ့တဲ့လေးစားစရာကောင်းတဲ့မီသက်ဘူကြီးတစ်ယောက်ပါ။သူဟာမကြသေးခင်ကမှအိမ်အောင်ကြာထားတာဖြစ်ပြီးတော့ဒီနေ့ခရစ်စမတ်ညမှာတော့သူဇနီးနဲ့အတူတူပထမဦးဆုံးအကြိမ်ပျော်ပျော်ရွှင်ရွှင်နဲ့အချိန်ဖြုံးဖို့အတွက်မျှော်လင့်နေတာပါ။ညနေပိုင်းရောက်တဲ့အခါမှာတော့ Tower Sky ရဲ့ကောင်းကင်ယံပါတီပွဲကြီးကစတင်ပါတော့တယ်။ဥက္ကဋ္ဌဂျိုဟာပါတီပွဲကိုပိုပြီးခမ်းနားစေချင်တာကြောင့်ရဟန်းရင်အများပြားကိုငှားရမ်းပြီးတော့အစာအုပ်ပေါ်ကနေအတုလုပ်ထားတဲ့စီးနှင်းတွေကြာဆင်းစေဖို့အစီအစဉ်ဆွဲထားပါတယ်။ပါတီပွဲကြီးကတော့တကယ့်ကိုစီကားလို့နေပါတယ်။မီးရောင်စုံတွေတိဂီတာတန်တွေနဲ့လူအလုံးကပျော်ရွှင်နေကြသလိုဒေဟိုယုံဟီနဲ့သမီးလေးဟန်နာတို့ကလည်းပျော်ရွှင်စရာမိသားစုလေးတစ်ခုလိုအချိန်တွေကိုဖျက်ချော်နေကြပါပြီ။ရဟန်းရင်တွေကောင်းကင်ယံမှာပြန်တန်းလာပြီးတော့အစာအုပ်ပေါ်ကိုစီးနှင်းတူတွေကျဲချလိုက်တဲ့အချိန်မှာပဲပါတီပွဲကလူတွေအားလုံးလက်ကုပ်တီးပြီးအားရပါရအဟွေအားပေးခဲ့ကြပါတယ်။ဒါပေမဲ့ဒီပျော်ရွှင်မှုတွေကမိနစ်ပိုင်းပဲခံခဲ့ပါတယ်။လေပြင်းတိုက်ခတ်မှုကတဖြည်းဖြည်းပိုပြင်းထန်လာပြီးတော့အစာအုပ်နှစ်ခုကြားကလေးစီးချောင်းဟာရဟန်းရင်တွေကိုထိန်းချုပ်ရခက်ခဲအောင်ပြုလုပ်လိုက်ပါတယ်။ပထမရဟန်းရင်တစ်စီးကလေထဲမှာမတိမငြိမ်ဖြစ်သွားပြီးပဲ့ကန်ရခတ်လာပါတော့တယ်။ပိုင်းလောက်က အသေးအတန်ထိန်းချုပ်ဖို့ကြိုးစားပေမဲ့လေအရှိန်ကြောင့်ရဟန်းရင်ကအရှိန်လွန်ပြီးတော့ Tower Sky ရဲ့လူနေမျိုးစင်အဆောက်အဦစီကိုတက်တက်ကြီးဥတီသွားပါတော့တယ်။ဧည့်သည်တွေအားလုံးကအပေါ်ကိုမုတ်ကြည့်ပြီးထဲလန်တကြအုံးဟိနေကြတဲ့အချိန်မှာပဲဝုန်းဆိုတဲ့ကျေလောင်တဲ့ပောက်ကွေးတန်ကြီးနဲ့အတူရဟန်းရင်က Tower Sky ရဲ့အလဲတက်စားသုံးဆိုင်တွေရှိရာအထက်တွေစီကိုပြေးထန်စွာဝင်တိုက်မိပါတော့တယ်။ရဟန်းရင်ပြကြမှုကြောင့်ဖြစ်ပေါ်လာတဲ့ပောက်ကွဲမှုကတကယ့်ကိုပြင်းထန်လွန်းလာပါတယ်။ရဟန်းရင်ထဲမှာပါရှိတဲ့လောင်စာဆီတွေကအဆောက်အုံအတွင်းပိုင်းကိုချက်ချင်းပဲမီးတောင်မီလီယံတွေဖြစ်ပြောင်းလဲပစ်လိုက်ပါတော့တယ်။ဒေဟိုကပောက်ကွဲမှုကိုခန်းစားလိုက်ရခြင်းပဲသူသမီးလေးဟာနာနဲ့ယုံဟီရိုရှိရာနေရာကိုအသေးအံပေးသွားဖို့ကြိုးစားပါတယ်။ဒါပေမဲ့မီးကိုလုံးကြီးတွေရဲ့ပြိုကျပြင်းစင်းမှုတွေကြောင့်လမ်းကြောင်းတွေပိတ်ဆို့နေခဲ့ပါတယ်။အစာအုပ်အတွင်းမှာရှိနေတဲ့လူတွေကတော့ဘာလို့ရမှန်းမသိဘဲနဲ့ထိတ်လန့်တကြားနဲ့အဝေးပြေးလွှတ်နေကြပြီးငရဲပြီးတော့တွေကတော့တထိုက်ပြီးတစ်ထက်ကိုမှစက္ကန့်ပိုင်းတွင်ဥဆက်လောင်ကျွမ်းလာပါတယ်။ဒီနေရာမှာပိုပြီးဆူရွားသွားတာကတော့ဒေဟိုအစောပိုင်းကတတိပေးခဲ့တဲ့မိသက်ရေပြန်စနစ်တွေကရေဖီအားမရှိဘဲနဲ့ရေခဲပိတ်နေတာကြောင့်လုံးဝအလုံးမလုံးတော့တာပါပဲမီးကိုအစာပိုင်းမှာတားဆီးပြီးမြဲစနစ်တွေပျက်စီးသွားတဲ့အတွက်မီးတောက်တွေကတားဆီးရခက်ခဲတဲ့တားတရစ်ဆန်ကြီးတစ်ကောင်လိုအဆောက်အဦကြီးကိုဝါမျိုးလာပါတော့တယ်မီးလောင်မှုဖြစ်ပေါ်ခဲ့တဲ့အချိန်မှာလူတွေကအသိဉာဏ်ကင်းမဲ့ပြီးတော့ကိုလိုယုံဖို့ပဲကြိုးစားကြတဲ့အတွက်ဓလိကာတွေစီကိုအုံကြက်ကြက်ပြေးထွက်ကြပါတယ်ဒါပေမဲ့မီးတောက်တွေကဓလိကာစခန်းတွေရှိရာအထိကူးဆက်သွားတဲ့အတွက်ကြောင့်မလို့လျှက်စစ်ကြိုးတွေပြတ်တောက်သွားပြီးတော့ဓလိကာအရှိန်အဟုန်နဲ့အောက်ကိုပြုတ်ကျကုန်ပါတော့တယ်ဓလိကာထဲမှာပိတ်မိနေတဲ့လူတွေကအပြင်ကိုလည်းထွက်မရအတွင်းမှာလည်းမီးကိုတွေနဲ့ပိတ်မိပြီးအရှင်လက်လက်မီးကင်ခံရသလိုမျိုးတကယ်ကိုထိတ်လန့်ချောက်ချောက်ပဲတည်ဆုံးခဲ့ရပါတယ်တပတ်မှာတော့ယွန်ဟီကဒေဟိုရဲ့သမီးလေးဟာနာကိုပွေ့ချီပြီးတော့မီးဘေးကနေလွတ်မြောက်အောင်အသေးအတန်ကြိုးစားနေပါတယ်သူတို့ဟာစားတောက်ဆိုင်ရဲ့အတွင်မှန်အခန်းတစ်ခုမှာပဲတခြားလူအနေငယ်နဲ့အတူပိတ်မိနေပြီးတော့အပြင်ဘက်မှာတော့မီးတောက်တွေကဝင်ရထားပါတယ်ဒီလိုတကယ်ကိုအခြေအနေဆူရနေတဲ့အချိန်မှာပဲစိုးမျိုးရဲ့မီးတပ်ဌာနထုတ်စီကိုတရင်ရောက်ရှိသွားပြီးတော့ကပတိန်ယန်ဂီဦးဆောင်တဲ့ဝိုင်းရဲ့မီးတပ်တပ်ဖွဲ့တွေက Tower Sky စီကိုအတီးပေးဦးအောင်တန်နဲ့အတူအပြေးလွှတ်ရောက်ရှိခဲ့ကြပါတယ်သူတို့ရောက်ရှိလာတဲ့အချိန်မှာပဲအဆောက်အဦကြီးရဲ့အလဲလက်တွေကမီးတွေနဲ့
နဲ့ရဲတောက်လောင်ကျွမ်းနေပြီးတော့ပြိုကျပျက်စီးမှုတွေကြောင့်မြေပြင်ပေါ်မှာလည်းသွေးပက်စရာမြင်ကွင်းတွေဖြစ်နေပါပြီကပတိန်ရန်ဂီကအခြေအနေကိုကြည့်ပြီးတော့ဒါဟာတာမန်မီးလောင်မှုမဟုတ်ဘဲနဲ့တကယ်ကိုခက်ခဲတဲ့ကယ်ဆယ်ရေးတိုက်ပွဲကြီးဖြစ်လာမယ်ဆိုတာကိုသိလိုက်ရပါတယ်။သူဟာသူ့ရဲ့တပည့်တွေဖြစ်တဲ့မီးသက်ရဲဘော်တွေကိုအားပေးစကားပြောပြီးတော့အောက်ဆီဂျင်ဘူးတွေမီးသက်ပစိန်တွေကိုကင်ဆောင်ကမီးတောက်တွေကြားတဲ့ရဲဝုန်းနဲ့စတင်တိုးဝင်သွားပါတော့တယ်။သူတို့ရဲ့ရည်ရွယ်ချက်ကတော့အထက်မြင့်တွေပေါ်မှာပိတ်မိနေတဲ့ရာပေါင်းများစွာသောပြည်သူတွေကိုဘေးကင်းရာကိုခေါ်ထုတ်ပေးဖို့ပါပဲ။ဒီဟိုကလည်းအဆောက်အဦရဲ့မြေပြင်ထိန်းချုပ်ရေးအခန်းထဲကိုရောက်သွားပြီးတော့အဆောက်အဦရဲ့မြေပုံတွေလှုပ်ဝက်လမ်းကြောင်းတွေကိုမီးသက်သမားတွေစီမျှဝေပေးခဲ့ပါတယ်။ဒီဟိုကမြေပြင်မှာပဲထိုင်မနေပဲကပတိန်ရန်ဂီတို့အဖွဲ့နဲ့အတူအသက်အန္တရာယ်ကိုပဒနာမထားဘဲနဲ့အပေါ်ဓာတ်တွေကိုကိုယ်တိုင်လက်လံကယ်ဆယ်ဖို့ဆုံးဖြတ်လိုက်ပါတော့တယ်။ဒေယိုနဲ့ကပတိန်ရန်ဂီတို့ရဲ့မိသက်တစ်ဖွဲ့ကဘီကုန်းလုံးကြီးတွေနဲ့အရှင်ပြည့်နေကြရမှာပဲတထပ်ပြီးတစ်ထပ်အခက်ခဲပေါင်းများစွာကိုကြော်ဖြတ်ပြီးအပေါ်ဓာတ်ကိုတက်လာကြပါတယ်။အစာအုပ်အတွင်းပိုင်းမှာတော့ပောက်ကွဲမှုတွေကတစ်ခုပြီးတစ်ခုထပ်မံဖြစ်ပွားနေပြီးတော့တိုက်ရိုက်တိဆောက်ပုံဖွဲ့စည်းပုံတွေကတပြည့်ပြည့်နဲ့ချုံရင်းလာပါတယ်။သူတို့တွေကစောက်ဆိုင်ရှိရာအထက်တွေနီးကိုရောက်ခန့်နေချိန်မှာပဲအစာအုပ်ရဲ့ပေမတ်အဆောက်အုံအစိပ်ပိုင်းတစ်ခုပြိုကျပျက်စီးသွားပြီးတော့ဒေယိုနဲ့မိသက်သမားတွေရဲ့လမ်းကြောင်းကိုအကြီးအကျယ်ပိတ်ဆို့သွားပါတော့တယ်။သူတို့တွေတဖြည်းဖြည်းနဲ့အစာအုပ်နှလုံးအလယ်ကနေချိတ်ဆက်ထားတဲ့ဥက္ကဋ္ဌကျူရဲ့ဂုံယူစရာ Sky British ရှိရာအထက်ကိုရောက်ရှိလာပါတယ်။ဒီတရားကမှန်တွေတမဏိတွေနဲ့တိစောက်ထားတာဖြစ်ပြီးတော့အောက်ချိန်မှာတော့မီတာရာပေါင်းများစွာမြင့်တဲ့ဝင်းဟင်းပြင်ကျဲကြီးရှိနေတာပါ။ကပတိန်ရန်ဂီကမပြေးကြနဲ့တယောက်ချင်းစီအသာလေးလျှောက်ပါလို့သတိပေးနေတော့မှပဲအဲ့ဒါကြီးတဲ့ရဲရရှိတယောက်ကလူတွေကိုတွန်းထုတ်ပြီးတော့ပြေးလိုက်တာကြောင့်မှန်ချမ်းမြင်ကြီးကဝုန်းဝန်းနဲ့ဖွင့်နေသွားပြီးလူအများအပြားဟာအောက်ချိန်မြေပြင်ပေါ်ကိုတက်တက်ကြီးပြုတ်ချပြီးတိတ်ဆုံးကုန်ပါတော့တယ်။တရားကြီးကျွတ်ကျသွားပြီးနောက်မှာတော့လမ်းကြောင်းကလုံးဝပြတ်တော့သွားခဲ့ပါပြီ။တိုက်ကြီးဟာခေါင်းဆောင်တစ်ခုလိုဘေးကိုတဖြည်းဖြည်းရိုင်းလာနေပြီးတော့ဘယ်အချိန်မှတမျိုးလုံးဘက်ကိုလဲကြမလဲဆိုတာမသိရတဲ့အတွက်အန္တရာယ်ကြီးတဲ့အခြေအနေကိုရောက်ရှိသွားခဲ့ပါပြီ။မြေပြင်ကကယ်ဆယ်ရေးကုတ်ကဲမှုဘူဌာနမှာတော့အစိုးရလူကြီးတွေနဲ့ပညာရှင်တွေကအရေးပေါ်စည်းဝေးထိုင်ကြပါတယ်။တိုက်ကြီးရဲ့ဖွဲ့စည်းပုံကလုံးဝပျက်စီးနေပြီဖြစ်လို့ဒီတိုင်းထားရင်ဘေးကအခြားအဆောက်အဦတွေနဲ့အရက်သားပြည်သူတွေပုံကိုလဲကြပြီးတော့လူပေါင်းသောချီတည်ဆုံနိုင်ပါတယ်။ဒါကြောင့်သူတို့ကတကယ့်ကိုရက်ဆက်ပြီးမဲ့မလွဲမရှောင်တာတဲ့ဆုံးဖြတ်ချက်တစ်ခုကိုချလိုက်ရပါတယ်။အဲ့ဒါကတော့တိုက်ကြီးကိုအောက်ခြေကနေဒုံးကြီးတွေဖောက်ခွဲရေးပစ္စည်းတွေသုံးပြီးတော့ထိန်းချုပ်ပြကြခြင်းပြုလုပ်ဖို့ပါပဲဒါပေမဲ့ပြဿနာကတိုက်ထဲမှာမိသက်သမားတွေနဲ့အရက်သားတချို့ရှိနေသေးတာပါဖောက်ခွဲရေးပစ္စည်းတွေကိုတိုက်ရိုက်ပေးမှတောက်တိုက်တွေမှာတက်ဆင်ဖို့အတွက်မိသက်တပ်ဖွဲ့ကိုအမိန့်ပေးလိုက်ပါတယ်ကပတိန်ရန်ဂီကဒီသတင်းကိုကြားတဲ့အချိန်မှာတော့ငားရင်ရဲဘော်တွေနဲ့ကျန်တဲ့လူတွေကိုအများဆုံးခေါ်ထုတ်ရမယ်ဆိုပြီးတော့နောက်ဆုံးဗျူဟာကိုစဉ်းစားပါတယ်သူတို့တွေဟာတိုက်ရိုက်အောက်ခြေကိုဆင်းဖို့အတွက်ကုန်စည်တင်လက်လီကအဟောင်းကိုအသုံးပြုဖို့ကြိုးစားကြပါတယ်ဒါပေမဲ့လက်လီကဟာအလေးချိန်တည်းမခံနိုင်မဲနဲ့ဆန်ရန်နေရကြညှောက်သွားပါတယ်ကပတိန်ရန်ဂီနဲ့ဒေဟိုကကေဘယ်ကျိုးတွေကိုပစိန်နဲ့ကိုယ်တိုင်ဖြတ်ပြီးတော့ဒလိကားကိုအောက်ခြေကမြေပြင်ပေါ်ကိုဘေးကွင်းစာဆေးပေးနိုင်ခဲ့ပေမဲ့သူတို့နှစ်ယောက်ကတော့အပေါ်ဓာတ်မှာပဲထပ်မံပိတ်မိကြံရိတ်ခဲ့ပြန်ပါတယ်။ပောက်ကွဲမှုရှင်ကြောင့်ပင်မဆက်သွယ်ရေးလှိုင်းတွေပြတ်တောက်သွားပြီးတော့ရမှုခလုကအဖွေးကနေလှမ်းနေလို့မရတော့ဘဲနဲ့ချွင်းသွားပါတော့တယ်။တစုံတစ်ယောက်ကတိုက်တွင်းနေကနေဖောက်ခွဲရေးအခန်းထဲကိုကိုယ်တိုင်သွားပြီးတော့လက်နဲ့တိုက်ရိုက်ခလုတ်နှိမ့်မှသာပောက်ကွဲမှုကအောင်မြင်ပါပါ။ဒီလိုလုပ်မယ်ဆိုရင်တော့ခလုတ်နေတဲ့လူကအရှင်လက်လက်သိရမှသိကြပါတယ်။ကပတိန်ရန်ဂီဟာတယောက်တည်းမီးတောက်တွေကြားတွေကနေဖောက်ခွဲရေးကန်းစီကိုအပြဲလွှားသွားခဲ့ပါတယ်။သူဟာသွေးတွေဒဏ်ရာတွေနဲ့အာယူရည်နဲ့ဖောက်ခွဲရေးခလုတ်ဘောက်စ်ကိုဖွင့်လိုက်ပါတော့တယ်။သူ့ရဲ့လက်ကတုံရင်နေပေမဲ့သူ့ရဲ့စိတ်ဓာတ်ကတော့တကယ်ကိုခိုင်မာလွန်းလာပါတယ်။သူဟာသူ့ရဲ့ချစ်လာစွာသောဇနီးသည်စီကိုဝေါ်ကီတိုကီကနေတဆင့်ကိုမင်းကိုရမ်းချစ်တယ်။ပြီးတော့တောင်းပန်ပါတယ်ဆိုပြီးတော့နောက်ဆုံးနှုတ်ဆက်စကားပြောကြားခဲ့ပါတယ်။လူတွေအားလုံးကကောင်းကင်ရန်စီကတာဝါစကိုင်းကြီးစီကိုမောကြည့်နေတဲ့အချိန်မှာပဲကပတိန်ရန်ဂီကအတွင်းထဲကနေဖောက်ခွဲရေးခလုတ်တွေကိုအားရပါရနှိမ့်ချလိုက်ပါတော့တယ်။တုံလုံးစီဟာအလွန်ကျေလောင်လှတဲ့ပောက်ကွဲတန်ကြီးနဲ့အတူတာဝါစကိုင်းမျိုးစင်ကြီးကဘေးဘက်ကိုရိုင်းကြမသွားဘဲနဲ့အောက်ခြေစီကိုတက်တက်မက်မက်ကြီးဝုန်းကနေလဲပြုတ်ပျက်စီးသွားပါတော့တယ်ဖုံမုတ်ကြီးတွေကတမျိုးလုံးကိုဖုံးလန်းသွားပြီးတော့တကယ်ကိုခန်းလှလှပါတယ်ဆိုတဲ့နတ်ဘုံနန်းနန်းကြီးကစက္ကန့်ပိုင်းတွင်းမှာပဲပြပုံတိဖြစ်သွားခဲ့ရပါတယ်လူသားတွေရဲ့စီးပွားရေးလောဘဇောနဲ့ပေါ်ဆမှုတွေကြောင့်တကယ်ကိုကြောက်စရာကောင်းတဲ့ဘေးရန်တွေတွေကိုဖိတ်ခေါ်တတ်ပြီးတော့အကျိုးဆက်ကတော့တာမန်ပြည်သူတွေနဲ့သူရဲကောင်းတွေကပဲအသက်နဲ့ရည်မီပစ်ဆက်ရတယ်ဆိုတဲ့ချက်ပါပဲဒတာဝါရဲ့အစားဆုံးအသေးစိတ်ဇာလန်ရီကလေးကတော့ဒီမှာနေမဲ့ပြီးဆုံးသွားပါပြီလူသားချင်းစာနာမှုအပြည့်အဝပေးတဲ့ဇာကားကောင်းလေးတစ်ခုမို့လို့အားလုံးပဲသဘောကျပြီးနှင်းသက်လိမ့်မယ်လို့မျှော်နေပါတယ်နောက်ထပ်လည်းအခုလိုစိတ်ဝင်စားစရာရုပ်ရှင်ဇာကားကြီးတွေကိုအသေးစိတ်တင်ဆက်ပေးသွားအောင်ပါမို့လို့စောင့်မျှော်ကြည့်ရှုပေးကြပါအောင်ဗျာဇာကားလေးကိုကြိုက်နေတတ်တယ်ဆိုရင်လည်း channel လေးကို like and subscribe လုပ်ပေးဖို့တောင်းဆိုပါတယ်အားလုံးပဲကျေးဇူးတင်ပါတယ်ဗျာ